အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ညီမ crafter ဒီနေ့ video မှာတော့ကျွန်တော်တို့ keeper craft ပြန်ရောက်လာပြီ hey အာဒီတဲ့အောင်မွေးမစော့တာနှစ်လသုံးလောက်ရှိနေဟုတ်လားမသိနောက်ဆုံး video တင်ခဲ့ရဘလောက်လဲမင်းတို့ကဘာကောင်းနေလဲအားငါမင်းတို့မမှတ်မိတော့ပိုတာတာစိုက်ခင်းနေငါရဲ့နောက်ဆုံးကြံတဲ့ဟာလေဟွန်းငါဘာမှတ်မိသေးလဲဒီမှာ dinner bone အားအလုပ်လည်းမလုပ်ပါလည်းမသိဘာလို့ဒါကြီးအကုန်လုံးလုပ်ထားလဲငါ What? Ooh, netherite, bro. Nga netherite ya ke la. Alright. Aso nga pro yi wo. Hold them la. Dima gobya, gobya ra ma kon lo tha de. Pasin le lo tha de. Oh yeah, yeah yeah yeah. Very. Nia bdu lo. Kitty, kitty nga sa jin la. Nga alao rong lo khe ya la. Dima chest yi okon lo. Enchanted book de. What eh? What? Aso ngai nga chan ta de la ma ti. Da shocker box ya nga ba lut tha ka ya le ngai mai wai. Ngai ye tenge chin ni twa chi yaung mae. Ngai ye tenge chin ni sim pi la. Nga di na o ayin naw so a te khana khana la so ka ya khu ja ta nya wa mhat mi yo. Hello, ngai ye de pe ri. Mino sim pi la. Ngai ain u chaung chaung da ya tin ne ba ma le ma thu san. Oh, heavily ain ne. Heavily yo. Oh wait, heavily yo. Oh no. Where is it? Oh, Martin, I bet I do not have it. Which one? Oh, Dima. Oh, heavily, yay. Dang up, hey, that one. Yes, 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 yes. Mim, why? I'm a mewa, oh, mim, mammy, oh, ha. Can I, mim, I thought you, man. Yo, yo, yo. Yay, yay. Good. Yo, name, minute the king, up, yan, abby. Huh? Follow the jam, man. Sheep did a meow. You got area one. Hey, I got by look. Oh, area 51. Too low, mess of young. I look here. Halamati. Hey, hold it. I'm a big one. Hobby area 50. Heavily. Yeah, what? Okay. Heavily. Heavily come. Oh, I'm a twitching over there. Deba. I got that. You move with some lamati. I hold it. Now, area 51. Too low, mess of your area one. So you never paid armor. So man, computer yo. Da chino e game so de computer. Da jo video edit de computer. Good. Aso ho po ma. Oh, dong mian shi de. Ai ya ye, mai de ha dong mian yo ma. Oh no. Ga de we, prathama dong dong mian lut tin la, lut pian, lut tin la ao mian wa kwa. Ho ma ho po ma nyen. Ai ya ni se ma tat nai no. Yeah, but oh, potato, yes, nga bai sa na cha ni. Di ni ya lo chano lo ba lo le so. Di ni ya lo chano lo warhound na khu go. Chano ma cheaper craft na khu shi ye le. Ai da twa chi ja ma phit par le khmyar. Yeah, chano me le me ni ko no. Da ho, tia tu ji. La la la, carefully lo la ke lai. La la ma twa le ma twa na eh. Tu e ya la le ma la. Ho ma nga e ma la. Okay. Ho ma nga e ma la. Oh, dahwa, dam ye bong lila ha. Okay, good. My de ha. Abalu sake. Oh, ngaye, ngui thau sa ji. Ngui thau sa ji apie shi de, yang lu ya de ha. Ngui thau sa ji alo phe de la. Ngui thau sa ji. Ah, no, alo ma phe to u. Oh no, pie twa bi. No, da jo jino ye thao mo no. Hold them heavily. Don't know. Dima, Jaro, Daro, General Engineer, Temare. Hold them, no? Let's go. Dima, Kong Kong. Dia, Diabule. Oh, the heavily talamati. And the man may why. Floppy. Okay. Daro, General A. B, Kopia, Aim, Shibare. Kopia, Kujani, Tomala, de. Jo, did they win what they charge? Pia than a jay. อ่ะกูจะถั่วมะล่ะเนาะบ่ผิดแล้วไม่ดีดิมาตู้มีโกอยู่ในใต้เนี่ยกูปั้นน่ะยิงเจ็บผัวหาแล้วไม่ดีเอ้ยว่ากัวน่ะต้อมมาต้อมมาสรอดากะงารุเอ้ยไม้งาไดโมนี่อายิเว้ดีเด้มาชาตุ่ยเลยจี้ไดบ่าจนเราเอ้ยไม้ด้วยมาจนเราเตชาตู้ดะอะอายิเว้หูอ่ะหูวัดสิเดียหูวัดหูวัดไปเปี่ยววะเว้ยวะ ดาฮูบ่าโหได้เสร็จแล้วคันนี้เมียจีตรงนี่ก็ปิดไปแล้วคันนี้ฮะล่ะฮูบ่าไปเปี่ยววะเหรอ
ฮ่าเปี่ยวไว้อ๋อหมอหมอหมอโหว่าอ่ะอ่อมาหางาเมยไว้โหว่าตัวจิ๋วมาอ๋อดีมาดีมาให้อย่างให้อย่างเออโนๆๆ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 ๆ
nga bu wa swan that da be da ro chano de mait swe ji Trevor phit par le hello Trevor chano de ma twei ya ya to ja bi phit par le Trevor ga ro lein ma ba lo di twin ne ba be ni ya kitty le lein ma ba de chao twa ne da ro hwa ain hwa ain heavily do ain hote ma thayan ain le da ga chano chet ko ปี้ไล่ดิปี้แจเนี่ยล่ะไม่ดีဟုတ်တယ်อ๋อဟုတ်တယ်ဒီမှာตะไม้สาวရှိတယ်ဟာว้าวအများကြီးရေးတာပဲငါဒါချက်ကိုကျွန်တော်စကားပြောရနေညာ yeah hello mingla ba ဟိုချက်တေးွားရလားမသိโอเค तू မအားလောက်ဘူးထင်ပါတယ်ခုချိန်ရတော့ကျွန်တော်နောက်မှတော့ကြည့်တော့ချက်က8ပျော်ဒါတော့ beacon beacon ကဘာမှလည်းဘာမှလည်းဟိုအဝေးထိလည်းမရောက်ဘူးအဲ့တော့ဒါဘယ်လိုပြောလဲတုံးစားလို့လည်းမရဘူးပေါ့နော်ဒီမှာကျွန်တော်ရဲ့အယိုးစုနှစ်ခုတွေ့တာလေဒါနှစ်ဖျားသုံးပေါ့ဟဲ့ရောင်နေဟဲ့ရောင်နေမင်းတို့ဘာလို့နှစ်ဖျားပေါ့တန့်နေသွားစမ်းရောင်နေ yes no heavily သွားမကိုက်နဲ့အေးစေးစေးစိတ်ထိန်စိတ်ထိန်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူး okay ဒီမှာနှစ်ဖျားသုံးပါပေါ့ဒါရေကောင်အဲရေကောင်မဟုတ်ဘူးရေနှစ်ဖျားဟုတ်ပြီဒါကြတော့မီးနဲ့ဒါကြတော့တစ်ပင်ကျွန်တော်ရမ်းကြိုက်ပါတယ်။မအယိုးနှစ်ခုတော့တွေ့တာ ਈ ။တဲ့အယိုးလေးอ่ะကျွန်တော်ထည့်ခဲ့ရလဲမိုက်တယ်။အကောင်တွေကမစပွန်တာမပြီးနိုင်တော့။ညောင်လေး။ Okay ဒါကျွန်တော်ရဲ့အိတ်ရလေး။ Yay heavily ငါတို့နဲ့လားအိတ်နဲ့ဟာ။ Okay ဒီရလေးဒီမှာလာထိုင်နေ။ဒါမှကြီးတယ်။ Kitty မေးတက်လိုက်ရလဲယုံလားမသိဘူးဒါ။ဘလို့ဖြစ်တာတော့။ယုံချက်တော့ကြီး။Okay, ဒါကကျွန်တော်ရဲ့ပစ္စည်းအပလာပစ္စည်းတွေပါပစ္စည်းအများကြီးပဲကျွန်တော်ရဲ့ Survivor Series ကရှယ်ကြီးပဲလားမသိရှယ်ကြီးလည်းမဟုတ်ပါဘူးဒါကတော့ Coffee and Chicken လောက်တဲ့နေရာဒါ Coffee တောက်တဲ့နေရာဖြစ်ပါတယ် Coffee တေးတောက်ရင်ခြင်းနေနားထောင်ရေးပေါ့နော်ခြင်းနားထောင်ရေးနေပေါ့နော် Yeah ဒါမှစောက်လေးဖက်လေးရဒီနေရာကတော့ကျွန်တော်တိတ်တော့မလာဖြစ်ဘူးဒါမဲ့သိရမလားတခါတလေပြင်းလို့ရှင်ဒါပြီးနေလို့ရအောင်ပေါ့နော် Okayတော်ရအောင်တို့တော်မယ်အဲ့လေပတ်စီရရအများကြီးပဲကွာဒီအိမ်နားမှာရှိတဲ့ဟာတွေအကုန်လုံးပြီးွားပြီဆိုတော့ငါတို့နေတာနေပြီးတော့တဆင့်ရွာကိုသွားမယ်ရွာကိုမှတ်မိသေးရွာမှာလူတွေသွားပြီးတော့ခေါ်လိုက်အောင်မယ် No heavily မလိုက်ခဲ့နဲ့ Okay ဒီမှာပဲစောင့်နေလိုက် Sorry ပါဟောဖြစ်သွားမှာဆိုလို့တည်ရမလား Boom boom တည်သွားမှာဆိုလို့Wow, mighty. Okay, general, da netta lan li la. Hold them. Did they win why? You are yao, man. Yes. You are yao, be. Okay, so you are daddy, Gemma by yeda. Gemma chenta by yeda. Machenta, ude. Oh, napia walu machenta, tin. Machenta, I gong, but mother.မင်းလာမချမ်းသာတာမင်းလာရောက်မချမ်းသာတယ်ကောမင်းထင်ရဟာတက်လိုက်တော့မင်းโอเคအော်မောင်မလူချမ်းသာတယ်ရဲဟုတ်တယ်ဟာတကောင်းငါရွာသားတကောင်းကိုဓာတ်နဲ့ခုတ်လိုက်အကုန်လုံးကလေးထောင်ဝေးရောဒီကောင်အဲ့ဒီရွာအဲ့လိုအကျင့်တိုင်းပဲကွာဘာအကျင့်မှမသိရွာသားတကောင်ကတက်လိုက်ရင်အကုန်လုံးကလေးထောင်ဝေးဒါတော့လှုပ်လက်စဘာကောင်လည်းမသိဘူးFortune 1 okay oh nga da nga pyan chi dai ko ma sharpness 5 looting 3 fire aspect 2 and breaking 3 knockback 2 mending 1 wow ba so ba chen de de ba ma chen daw tin de da a pyin song mae tin de lo ma one hit khou lu ya de pa sain ga ja do fortune 3 efficiency 5 mending 1 and breaking 3 da le mending 1 and breaking 3 efficiency 5 okay mai de ကျွန်တော်တော်တော်လောက်ခဲ့ရပဲဒါတော့ကျွန်တော်တို့ heavy နဲ့ floppy နဲ့တော့မသိဘူးမင်္ဂလာဆောင်တဲ့နေရာထင်တယ်ခမ်းမပေါ့ခမ်းမလည်းမဟုတ်ပါဘူးဒါရရင်ရှောက်လန်း
da ga jaro sa taw pwe chin ba le nya ma sa sa jan de e p w sa le oh da hu wet sa da tha le ba wet sa ya sa ya nga lo ma sa okay ma da lu sa ya sa sa yo da ye chain ni to lo kaung ni ye ha nga ma shi dong ba ye shot lo le ma de nga lo pe nya le sa jan de le da ye soin bi bi the no jan da ye nga saut tha da tai ma shi u so di ba ta phat chan a jaro hu diamond ni ma tat nai lo so bi yo di ya me tha lai ya อ๋อ พี่ ก็ จน หว่าနှုတ်ဆက်ဖို့ပြင်နေတည်ရေနော်ကျွန်တော်တကယ်ချင်းနီမိုဘယ်မှာတော့ဝိတ်ဟားရေကုန်ရှော့ပါလားအော်မရှော့ဘူးဒီမှာမရှော့ဘူးအော်ဒါဖိတ်ဒိုရီမင်းကဘယ်သူမှမကြိုက်ဘူးကြောင့်ဒိုရီအတုဘယ်မှာလဲဒိုရီအစ်ဘယ်မှာလဲဒိုရီအစ်ဟာမရှိတော့ဘူးဘယ်ရောက်သွားတော့ရောက်ရေနီမိုတော့ fake story ပဲရှိတယ်။ဝတ်ငါတကယ်ချင်းနီမိုသွားပါပြီကွာဘယ်ရောက်သွားလဲမသိဘူးတေသွားရင်လည်းအော်ဒါငါရဲ့ငါစိတ်တူကြီးဖောက်ပလိုက်စောက်တာစောက်တာစတော့ကတော့ပြီးတော့မကျေနပ်ဘူးဆိုပြီးတော့စိတ်တူကြီးဖောက်ပလိုက်အရန်တော်နော်အော်ရိုက်အက်စတော့ဒါချီပါဂရက်စီဇန်2ကတော့ဒီလောက်ပဲထင်တယ်ကျွန်တော်ထင်တော့ပြီးသွားပြီကျွန်တော်ဘာဆက်စောက်ထားရှိတယ် So May why not? Let me tell you. Alright, Trevor. So, Trevor, I'm going to go to Cheaper Craft Season 1. Okay? Let's go. Hey! Welcome back. Jojo Bade. Wow, that's a good thing. I'm going to go to the channel. I'm going to go to the channel. ကျွန်တော်အဲ့လောက်ကြီးကြည့်မိတော့ဟုတ်လောက်တယ်အဲ့လောက်တင်ကျွန်တော်ဒါဆိုရင်ချီပါခရက်စီဇန်2တော့တိတ်မမှတ်မိတော့ဒါဆိုရင်တော်တော်ပို့ဆိုးလေးမှတ်မိချင်ပါမှတ်မိတော့ပါအဲ့ဆိုတော့ဒါကျွန်တော်ရဲ့ပကန်ကင်းဒမ်ပကန်နိုင်ငံတော်တဲ့โอเคအာဟာဟာအပစ္စည်းထားခဲ့တာဒီအပေါ်မှာလားမသိငါဒါတော့မှတ်မိရဲ့ပစ္စည်းထားခဲ့ရလေ ยะဟုတ်တယ်ဟာဒါတော့မှတ်မိရယ်ပစ္စည်းတွေကိုဒီပုံမှာငါနောက်ဆုံးသွားတော့ပါမယ်ခင်ဗျာဆိုပြီးတော့โอเคငါနက်တရိုက်တောင်မရသေးဘူးဒါဘာလို့ဖြစ်တာလဲဟဲ့ရောက်ရေနက်တရိုက်တောင်မရှာနိုင်ဘူးလားဒီဘဲကတော့ဒါမို့ရင်ဒါနက်တာဟွာအပ်ဒိတ်မထွက်သေးရတာမသိနော်အန်တေတရိုက်မရှာခဲ့ဘူးဒါမို့ရင်ငါပဲအတော့မကြတာမသိโอเคကျွန်တော်တို့နာမည်ကအကုန်လုံးမေးအော်ဒါတော့မှတ်မိရယ် Wait, what? Do my mielone jandy, mielone shidi. What? Slime got mielone elushi yala. I, you know, slime elu mielone matui budo ba. Okay, daro, chino ro, bleat haro bas be pibare. Tuaro, tachin tira oro. Yeah, diwa tachin tira yento. Chino ajaiso. Daro, budu le spike la. Spike. Spike arena house. Ooh. Da arena. Da we. Be diale. Oh, spike. Okay, okay, that too, nga, let's on big air. Oh, mummy, mummy, oh, yes, mummy, ya, what? Right? Mummy, yeah, mummy, yeah. Ah, but I don't know, jaw, I lay. Dad, you know, but I don't start, sorry, survivor. Teacher Charlie, sorry, survivor, no? Yeah, but I don't know. Yeah, Spike. I don't mean, I'm a traitor. Jaw, you're a penny. Daro? Mike, oh, okay. Okay, Mike, Spike. Yeah. ตัวยังเมียนได้ไอ้คู่เฉิงนี่จรมัดมิได้อ่ะเปียๆอ่ะจวนเนี่ยเนตาเนี่ยกว่าจรเนตาคี้มาผอกขึ้นอ่ะเฉิงที่ส่วนจรดีกองเนี่ยเว้ยโฮยัวกว่าดีกองเนี่ยเว้ยตั้วอ่ะอย่ามัดมิได้ดีกองอยู่โอเคงั้นคราวนี้จะมาจวนอูเมเนี่ยดูตั้วมั้ยงาเนตานี่ไม่ตั้วอูดีคราวတော့ Cheaper Craft Season 1 เนาะဆိုမနဲ့တိုင်းကျွန်တော်ဘာလုပ်လဲဆိုရင်ဒီမှာလာပြီးတော့ကောက်ရိတ်တယ်ကောက်ရိတ်ပြီးရတယ်ဟိုမှာအကောင်တွေကိုစာကျွေးတယ်အဲဟုတ်တယ်ဟုတ်တယ်ငါမှတ်မိတယ်ဒါကတော့မိုင်းနေလောက်တယ်နေရာမိုင်းတူးတယ်နေရာဟိုနားပါလိဟိုနားပါလိလေဟာအိုးအိုးဝိတ်ဝိတ်ဟိုအဲရာရှိသေးရလားအဲရာအိုးဟုတ်တာအဲရာနော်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 စပိုက်စပိုက်ဖိုက်နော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 ်ပလိစ်ကမ်ဘက်ပလိ
ငါတော်သေးရဲ့ shift နှိပ်လိုက်လို့ကျွန်တော် demo အမှာအပြည့်နဲ့ဒီတဲကိုတစ်ချက်ခုံဝါးမိတာလားမသိဘူးတခါမှတ်မိသေးတယ်လေအဲ့ဒီတော့ဆိုကျွန်တော်ဒီနောက်မှလားမသိကျွန်တော်ကြာပါဟုတ်တယ်မှတ်မိသေးတယ်အိုးဒါကြတော့ Wolf the Great အော်ဒါမှတ်မိပြီကျွန်တော်တို့အသက်ပေးကကွယ်သွားတဲ့ခွေးနမယ်ခွေးနမယ်နမယ်မရှိဘူးဒါပေမဲ့ तू อ่ะ तू 2021 very good ပဲလေးစားပါတယ်အခုချိန်ထိလေးစားနေပါတယ်မှာပန်းလေးရှိရေယော့လေးစားပါတယ်โอเคဒါကကျွန်တော်ရဲ့ကပအနက်ဆုံးရေကူးကန်ရစ်ပါတယ်မှာအနက်ကြီးပဲအဒရောင်းနေရှိသေးတာမသိဘူးမှာဒရောင်းနေရှိသေးရရဟုတ်တယ်ဟုတ်တယ်โอเคဒါလျှို့ဝက်ခန်းငါတို့ဝင်ရအောင်ဒီထဲမှာဘာရှိလဲမသိဘူးดีอ่าวมาล่ะไม่ดีงาคลิวะตะคู่ผั่วทาล่ะไม่ดี Yes งาบ่มีเด้ดาบ่ไม่สิบูโอเคงาบ่ตะคู่တော့แท้ราแกสาอုပ်ล่ะบ่ล่ะไม่ดีอูดีคลิวะคันอ่ะจนอ่ำนองอเป่อสอดทาดาบ่มาเลยต้งลุไม่อ่ะบ่ดีอ่าวมาดรอนนี่อติสปอนน่ะจี้ไล่ดรอนนี่อายเว้ยจนเราเอราดัดตัวดาก้านတော့ก้านเลยดูมาเยกู้กันอีอจีเว้ยเนาะโหอ่ะก็တော့จนเราเนี่ยฟาร์มอจีจีโกฟาร์มเนี่ยทุบมั้ยหุบมั้ยโกฟาร์มจนเราหวยทุบดิหวยทุบลงเยลงงานบ่เนาะมา EXP เนี่ยอันตรายเว้ยจนเราเปลี่ยนเปลี่ยนเนี่ยอันเนี้ยดีมาลาบี้เปลี่ยนน่ะเว้ยมาหวยดิอันตรายชื่อมั้ยหวยดิหวยดิโกลด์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 ก็งาหวยทุบไล่บี้ทีเนี่ยท้าไล่บ่တော့ดีบัวขนุบพ่นมั้ยประมาณซะโอ้อโลผิดเตยอโลผิดเตยเฮียอย่างတကယ်အလုပ်ဖြစ်သေးလားအကြည့်လိုက်အောင်မယ်အလုပ်ဖြစ်သေးတယ်ယေးโอเคโอเคโอเคကျွန်တော်အလုပ်ဖြစ်သေးတယ်ဟာဒီမှာ EXP ခံရင်အသေးခံလို့ကောင်းလားကျွန်တော်ဒါအကြိုက်ဆုံးပဲဒီထဲမှာဘာရှိမလဲဒီထဲမှာကျွန်တော်ငါဘာငားရမွေးလိုက်လဲငားနမယ်မိပါအဲ့ရောက်နေဇွန်ဘီတောင်းမှမှာဒီထဲမှာတော့လွတ်လေးပေးပါလားဟမ်No, Nemo ရှိသေးတယ်။ Nemo, okay. Nemo. ဒါသူ့ရဲ့တငယ်ချင်းတွေအားလုံးပျော်ရွှင်ကြပါလေ။ကြက်ရဲ့နန်းတော်ငါတို့သွားရအောင်မယ်။ခါလေ။ Don't come, မလာပါနဲ့။ dangerous area. This chicken is new. Evil chicken. No. Woo! Evil chicken.อีวาปาวน์อีวาอํานาปาวน์น่ะมาเนี่ยเอลตะลงปู่เนี่ยงาบาลุปาวน์ไล่เลยไม่ดีไอ้ดิเอลตะลงปู่เนี่ยเฮียมิ้นโหไปได้ซ้าๆอยู่มาอายเว้ยมาตู้โหซ้าๆพูดดิมาแคทดูแล้วแท้ได้ได้จองเลยจองเลยเอาละมาอย่างจองมิ้นโหดิเราดิอ่ะนี่ข่มชะนี่จ้ะอเมเนมั้ยอีโวชิคเก้นเนี่ยลาตุ่ยไว้ปลงเยสฮ่าๆLet's go, Mike. ငါတို့အရင်တော့အချိန်နေလို့မျိုးပဲပြန်သွားရအောင်။ငါတို့ရွာကိုဒီကောင်အိုနေလောက်ပြီ။မကြည့်လိုက်အသက်ကြီးနေပြီ။အော်ငါ gold တွေဘယ်ရောက်သွားလဲလို့လက်ဆက်သက်တော့ငါ golden apple တွေအကုန်လုံးလောက်လိုက်တယ်။အိုးဒါငါတို့ရဲ့ရွာ Yes ရောက်ပြီရောက်ပြီ။ဟိုမှာငါမျက်နာအကြီးပဲ။ Okay အဲ့တော့ငါစောက်တာအရင်တော်ရင်ဟိုမှာမျက်နာကြီးကဘာကြီးလဲမသိဘူး။ပေါ်တက်မယ်ပေါ်တက်မယ်ဟေးအောင်ဟေးငါတို့လက်ရအောင်အိုးရွာသားတွေမင်္ဂလာပါမင်္ဂလာပါငါတို့ရဲ့မင်းတို့ရဲ့ရွာတကြီးပြန်လာပြီရွာတကြီးကငါပါโอเคမင်းကဘာရအောင်လဲမန်ဒင်းကို9တုံးမယ်ဝေါရန်တန်တယ်ဟေးအောင်တော်တယ်တော်တယ် good job good job သူတို့ရအလောက်လောက်တာရန်တော်တယ်လို့မန်ဒင်းကို9တုံးမယ်ဒါမင်္ဂလာဆောင်တဲ့နေရာခမ်းမဒါကဘယ်တယောက်ကပြတောင်မိုက်မိမတော့ဒါမိုက်ဒါတော့အရင်မြင်တယ်မိုက်ဒါမိုက်မိမကဒါသူမဆက်တော့မရှိဘူးโอเคဒီမှာထန်လုံး village တော့ဒါထန်လုံးရွာတဲ့ဒီမှာ ender dragon ကြီးလည်းရှိတယ် ender dragon မဟုတ်ပါဘူးဦးမဟုတ်လို့ ender dragon egg โอเคဩဒါ christmas stone ကငါလုတ်ခဲ့တာပဲငါပုံးနေလေလက်ဆောင်တွေချဲ့ပေးရတယ်သူတို့ဘာရလဲမသိဘူးတို့ရရကျန်းသားရတဲ့သိရွက်ရတယ်ရေရတယ်노နှစ်ခွက်ရတယ်နှင်းနေရတယ်ပြီးတော့ဘာလည်းမသိဘူးကြောက်ခဲတို့ရရလက်ဆောင်တွေအများကြီးရောင်းရေမိုက်ကြီးသွားပါဦးမင်းမိမနဲ့မင်းသွားတွေ့ရောဒီဘဲကဘာလည်းမသိရော့
simple la okay oh yes the nether base bro how the ha di ma nether update ga trap trap ba bi hian ye nga ba lu nether right di ma lou khe di ma chi o nether right ku ma ma ba u nga dia so ro nether update thwat de de ge thwat de a da o nga ba lu ma lou la de ge kwa chin nau sa ya ro ma chin yau bi chin ma le di ni video ga do chano ro ye world นครကိုပြန်လဲပြီးတော့တွားရောက်ကြည့်ရှုတာဖြစ်ပါတယ်နောက်ထပ်ကျွန်တော်ချီပါခရက်တွေဆော့ပြင်ရဲဆော့ပြမှာပေါ့เนาะဒါလည်းမသိပါဘူးခင်ဗျာနောက်ခါဆော့ပြင်တော့ကျွန်တော်တည်ရမှာအကြာကြီးဆော့ရင်ဆော့မှာပေါ့တည်ရမလားဟိုဟောအကြီးစားအကောင်းစားကြီးတကယ်ကြီးချင်အောင်ဆော့ပြင်ဆော့ပြမှာပေါ့เนาะအမ်ပြောနိုင်သေးပါဘူးပဲတည်မလဲเนาะယေးဘိုင်ဘိုင်